မင်္ဂလာပါရှင်ကျမချောစုဖူးဖရင့်မှာဒီနေ့ကျမတင်ဆက်ပြသားမယ်စားစရာနေရာတော့အင်ဒူအင်နာတွေရေရိုးရစားစရာနေဖြစ်တဲ့ဝတ်သားကင်မောင်ကျော်လေးဖြစ်ပါတယ်ရှင်ကင်မောင်ကျော်လေးကျော်ဖို့အတွက်ဒိုအပ်တဲ့ပါမင်ပစ္စည်းလေးတွေကတော့အခောက်ဖယ်ပြီးတော့မှလက်တစ်စစ်အရွယ်ခံနေထားတဲ့ဝတ်သုံးထက်တောင်လက်တစ်စစ်အရွယ်ခံနေထားတဲ့ချက်တုံမိတ် ကျော်မုတ်ရေစာထောင်းထားတဲ့ညံ့ညောင်ထောင်းထားတဲ့ကြက်တုံဖြူပြီးညံ့ညောင်ထောင်းထားတဲ့ဂျင်မာတကယ်ဆိုရင်တော့ဝက်တောင်တကယ်ယူရမှာဆိုရင်တော့ဝက်တောင်တော့အများကြီးသုံးလေးမရှိပါဘူးရှင်ဒါပေမဲ့ကျမကတော့ပုံမူစားကောင်းစေရန်အတွက်အသားအများကြီးသုံးထားတာဖြစ်ပါတယ် အကျော်လေးနဲ့တွဲဖက်စားဖို့အတွက်ဆော့စ်လေးဆက်ဖို့လိုအပ်တာလေးတွေကတော့မကြီးသည့်အနစ်တစ်ပြည့်ပဲငံကြာရည်အကျဉ်ညံ့ညောင်ထောင်းထားတဲ့ကြက်တုံဖြူညံ့ညောင်ထောင်းထားတဲ့ငရုတ်ဒီစိမ်တကြားစားရေလေးအနေငယ် ရေကတော့တခါတည်းအများကြီးတောင်းမထည့်ပဲနဲ့နည်းနည်းချင်းထည့်ပြီးနေပြီးပါမယ်ရှင်။ကျမအနေနဲ့အခုရေကိုတစ်ခွက်သုံးသွားပြီမယ်။ကြက်တုံပင်ကိုဆေးပြီးကြံတဲ့ ရည်တွေနောက်ပြီးတော့မှအသားကိုဆေးပြီးကြံတဲ့ရည်တွေအတူညီနိုင်တဲ့အတွက်ရည်သူးချော်လေးကတော့တယောက်နဲ့တယောက်နည်းငယ်ကွာချမှုရှိနိုင်ပါလိမ့်ရှင်။ပြီးရင်တော့ကြော်တဲ့အခါမှာမုတ်တာလေးပွားစီဖို့အတွက်မုတ်ကလေးကိုနာရီဝဲခန်းနှက်ထားပါမယ်ရှင်။အခုအကြော်ကြော်ဖို့အတွက်မုတ်ကလေးနှက်ထားတဲ့အချိန်မှာတော့သူနဲ့တွဲဖက်စားဖို့အတွက်ဆော့ကလေးဆက်ထားပါမယ်ရှင်။ ဒီပါမင်းလိုအပ်တဲ့ပါဝင်ပစ္စည်းလေးအားလုံးရောဖြော်လိုက်ပြီဆိုရင်တော့အကျော်လေးနဲ့တွဲဖက်စားဖို့အတွက်ဆော့စ်လေးအသင့်ဖြစ်ပါပြီရှင် ကိုယ်ဆိုရင်မုန်းနှက်ထားလေးနဲ့နာရီဝဲခန်းရှိပါပြီ။ပြီးရင်စီလေးရလည်းပူလာပါပြီ။အဲ့ဒီအတွက်ကြော်လေးကိုစတင်ပြီးကြော်ပါမယ်ရှင်။ကြော်လေးကိုကြော်တဲ့အခါမှာစီနင်းရသုံးပါမယ်။ပြီးရင်တော့ဟုတ်တစ်ခုစာအတွက်ဒီလိုမျိုးခမင်းစာစုံတစ်စုံမမောက်ခန့်ထည့်ပြီးကြော်ပြီးပါမယ်ရှင်။ My quantum, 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 my quantum
မြန်နေညာလေလိုအပ်လို့သူရှော်လို့ပြရပါမယ်တကယ်လို့မိခုချိန်ညင်းနေဆိုရင်အထဲကအသားလေးတွေမကျက်ခင်မှာအပြင်ဟာသူ့အတတ်ပါလေ နောက်ဖက်တော့ချွေဝိုင်အောင်တန်းလာပြီဆိုရင်တော့ပုတ်ကလေးကိုဆက်ထုတ်လို့ရပါပြီ တဲ့ ਨੇ ပုတ်ကလေးတွေကိုလေခုနကလိုအနီးလေးတိုင်းနဲ့ဆက်ကြော်သွားပါမယ်ရှင်